ိုင်ငံရေးကျင်းသားမိသားစုတွေကြုံတွေ့ရင်ဆိုင်နေရတဲ့ထောင်ဝင်စားတွေပါဝင်တခြားအခက်အခဲတွေကိုလက်တွဲဖြေရှင်းသွားမယ်ဆိုပြီးမြန်မာဒီမိုကရေစီခေါင်းဆောင်ဒေါ်အောင်ဆန်းစုကြည်ကပြောဆိုပါတယ်။နိုဝင်ဘာလ29ရက်နေ့ကရန်ကုန်ပန္တိဒရာမရွှေတောင်ကုန်းသာသနာရိပ်သာမှာနိုင်ငံရေးကျင်းသားမိသားစုတွေကိုဒေါ်အောင်ဆန်းစုကြည်တွေ့ဆုံပါတယ်။အပြည့်အစုံကိုကိုကျော်စောသိန်းကဆက်ပြီးတော့တင်ပြပါလိမ့်မယ်ခင်ဗျာ။ပန္တိဒရာမရွှေတောင်ကုန်းသာသနာရိပ်သာမှာလုပ်ခဲ့တဲ့ထောင်တန်64နှစ်ကြာခံနေရသူ88မျိုးဆက်ចောင်းသားခေါင်းဆောင်ကိုထီးကျွယ်ရဲ့မိခင်ကွယ်လွန်နဲ့၃နှစ်ပြည့်အလှကိုဒေါ်အောင်ဆန်းစုကြည်ဟာတားဖြစ်သူနဲ့အတူတွားရောက်ပြီးနိုင်ငံရေးအကျဉ်းသားမိသားစုဝင်တွေကိုတွေ့ဆုံအားပေးခဲ့တာပါ။နိုင်ငံရေးအကျဉ်းသားမိသားစုဝင်ပေါင်း80ကျော်နဲ့တွေ့ဆုံခဲ့တာဖြစ်ပြီးဒေါ်အောင်ဆန်းစုကြည်အနေနဲ့အခုလိုနိုင်ငံရေးအကျဉ်းသားမိသားစုဝင်တွေကိုတွေ့ဆုံအားပေးတဲ့အပေါ်ဝမ်းမြောက်ဝမ်းသာဖြစ်ရတယ်လို့လည်းမိသားစုဝင်တွေကပြောပါတယ်ဝမ်းသာတာဆိုတာအတေးရလို့ဒီမိသားစုရဲ့ဘောမှာအလေးထားပြီးတော့ယူတက်ဆိုင်နဲ့လူတွေလူတွေဆက်ဆံတာကိုလည်းတွေ့ရတော့အကုန်လုံးကလည်းကျေနပ်ကြတယ်ပီတိဖြစ်ကြပါတယ်မြန်မာစစ်အစိုးရရဲ့အကျဉ်းထောင်တွေထဲမှာနိုင်ငံရေးအကျဉ်းသားပေါင်း 2,200 ကျော်ရှိနေပြီးအဲ့ဒီထဲမှာအမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD အဖွဲ့ဝင်အများအပြားပါဝင်ပါတယ်အကျဉ်းသားမိသားစုတွေဘက်ကကြည့်မယ်ဆိုရင်လည်းဒေါ်အောင်ဆန်းစုကြည်အခုလိုလာရောက်အားပေးတဲ့အတွက်အားတက်ဝမ်းသာဖြစ်ကြတယ်သူတို့ရှေ့ဆက်ပြီးတော့တားပီးတွေအတွက်တော့၎င်းမိသားစုတွေအတွက်တော့၎င်းဇနီးတွေတွေခင်မုန်းတွေအတွက်တော့၎င်းသူတို့ဆက်ပြီးရုန်းကန်နိုင်ဖို့အတွက်အဓိကခွန်အားတစ်ခုဖြစ်တဲ့အတွက်ဒေါ်အောင်ဆန်းစုကြည်အခုလိုလာရောက်အားပေးတာကိုအကျဉ်းသားမိသားစုအားလုံးကဝမ်းသာကြပါတယ်ကုလသမဂ္ဂအပါအဝင်နိုင်ငံတကာအတိုင်းဝိုင်းကတော့နိုင်ငံရေးအကျဉ်းသားတွေအားလုံးကိုပြန်လွှတ်ပေးဖို့စစ်အစိုးရကိုအမြဲတောင်းဆိုနေကြပြီးဒေါ်အောင်ဆန်းစုကြည်ကတော့နိုင်ငံရေးအကျဉ်းသားတွေအရေးကိုဥပဒေကြောင်းအရဖြည့်ဆင်းသွားမှာဖြစ်တယ်လို့ပြောဆိုခဲ့ပါတယ်ခင်ဗျာရွှေကောက်ပွဲပြီးမြန်မာနိုင်ငံမှာအရက်သားအစိုးရနဲ့ပြည်သူ့လွှတ်တော်တရက်ပေါ်ပေါက်လာတော့မယ်ဆိုပေမဲ့လည်းနိုင်ငံတကာအတိုင်းအဝိုင်းရဲ့အာရုံစိုက်မှုတွေကအုပ်ချုပ်ရေးအပြောင်းအလဲပေါ်မှာမရှိတဲ့အကြောင်းမြန်မာအရေးသုံးသပ်သူတွေကပြောဆိုပါရတယ်။နိုင်ငံသားရေးမူဝါဒတွေအပေါ်ဆွေးနွေးသုံးသပ်လို့ရှိတဲ့ American ပြည်ထောင်စုဝါရှင်တန်အခြေစိုက် FBI Foreign Policy Initiative အဖွဲ့ကြီးမှနိုဝင်ဘာလ29ရက်နေ့ကကျင်းပတဲ့မြန်မာအရေးဆွေးနွေးပွဲအကြောင်းကိုသိန်းထိုင်ဦးကဆက်ပြီးတင်ပြပေးပါလိမ့်မယ်ရှင်။ရွှေကောက်ပွဲပြီးမြန်မာပြည်ရဲ့နိုင်ငံရေးဖြစ်ပေါ်ဒုတက်မှုတွေကိုလေ့လာတဲ့အခါလွှတ်တော်တွေကဖြစ်ဖြစ်ပြောင်းလဲမဲ့ကိစ္စတွေတဲ့တခြားကိစ္စတွေကိုနိုင်ငံတကာပို့ပြီးတော့လေးပေးမဲ့အကြောင်းဆွေးနွေးတင်ပြသူကတော့ NED National Endowment for Democracy အဖွဲ့ကြီးကအာရှဒေသဆိုင်ရာကြီးတန်းညွှန်ကြားရေးမှူး Brian Joseph ပါတိုင်းရင်းသားလူမျိုးစုတွေရဲ့ဒေါ်အောင်ဆန်းစုကြည်လွတ်မြောက်လာပြီးတဲ့နောက်ပိုင်းလူထုရဲ့ထောက်ခံမှုနဲ့ပြည်တွင်းလူထုအဓိကလူ့အဖွဲ့အစည်းတွေရဲ့လှုပ်ရှားမှုတွေကိုအများပို့ပြီးတော့အာယုံဆိုင်လာကြမယ်လို့ဆိုပါတယ်ဒီနိုင်ငံရေးခြေအနေတွေဟာမြန်မာနိုင်ငံရှေ့ကိုဘယ်လိုဆက်သွားမလဲဘယ်လိုမူဝါဒတွေချမလဲဆိုတာကိုကြည့်တဲ့အခါပို့ပြီးအာယုံဆိုင်မဲ့ကိစ္စတွေပို့ပြီးတော့လည်းအရေးကြီးတယ်လို့ကျွန်တော်ထင်ပါတယ်ပါလီမန်ပေါ်လာအောင်တော့ဒီပါလီမန်ကတင်းတင်းကြပ်ကြပ်ထိန်းချုပ်မှုတွေအောက်မှာရောက်နေမယ်ပါလီမန်မှာဒီတော့နိုင်ငံရေးဝန်ကျင်အပြောင်းလဲလဲရှိမယ်လို့မပြောနိုင်ပါဘူးဒေသတွင်းနိုင်ငံတွေရဲ့မြန်မာအရေးချင်းကပ်မှုတွေနဲ့နိုင်ငံတကာရဲ့တိုက်တွန်းပြောဆိုချက်တွေအကြောင်းကိုလည်းဆွေးနွေးပွဲမှာထည့်သွင်းပြောဆိုပါတယ်အထူးသဖြင့်အိန္ဒိယရဲ့မြမရေးတုံ့ပြန်မှုတွေဟာသမ္မတအိုဘားမားရဲ့ခီးစဉ်အပြီးမှာတိတိတသာပို့ပြီးတော့ပြောင်းလဲလာတာတွေ့ရနိုင်ပါတယ်သမ္မတအိုဘားမားကအိန္ဒိယအပေါ်လူသိရှင်ကြားကိုပြင်းပြင်းထန်ထန်ဝေဖန်သွားတာပါအိန္ဒိယလိုတမိုင်းကြောင်းရှိတဲ့နိုင်ငံတစ်ခုအနေနဲ့စစ်ဆိုးရွားကိုထောက်ခံအားပေးနေတာရှက်ဖို့ကောင်းတယ်ဆိုပြီးတော့ပြောသွားတာပါစစ်ဆိုးရွားကိုထောက်ခံပံ့ပိုးနေတာတွေရက်တန်းကရက်ပါဆိုပြီးတော့ပြောသွားတာပါရွေးကောက်ပွဲအပြီးစစ်ဆိုးရွားခေါင်းဆောင်တွေရက်သားဆိုးရွားတရက်ဖြစ်ပြောင်းလဲဖွဲ့စည်းမယ်ဆိုပေမဲ့လည်းအမျိုးသားပြည်နယ်တင်းမြတ်ရေးနဲ့ဒီမိုကရေစီရေးအတွက်လှုပ်ဆောင်လာမယ်လို့မျှော်လင့်နိုင်သေးမှာမဟုတ်တဲ့အကြောင်းမြန်မာအရေးသုံးသပ်သူတွေကပြောဆိုနေကြတာပါဝါရှင်တန်ခြေစိုက်မြန်မာအရေးလှုပ်ရှားမှုအဖွဲ့ USCB အဖွဲ့ရဲ့လုံမှုဆောင်ဒါရိုက်တာဦးအောင်တင်ကတော့စစ်ဆိုးရွားဘက်ကပြောင်းလဲဖို့ဆိုရင်နိုင်ငံတကာရဲ့ဖိအားပေးမှုတွေဆက်လိုတဲ့အကြောင်းပြောဆိုသွားခဲ့ပါတယ်ခင်ဗျာအဲ့လိုဖြစ်ဖို့ကတော့ဒီတိုင်းတော့မှဖြစ်ဖို့เนาะဒီ benefit မှာနှစ်ပတ်စလုံးမှာ power ချိန်ဝင်ရှာညီဖို့လိုတယ်အဲ့တော့ကျွန်တော်တို့ကဒီဒေါ်ဆက်စုတီကောင်းတဲ့လှုပ်ရှားမှုကြီးပို့ပြီးအားကောင်းလာအောင်တန်ဆွမ်းလာအောင်
ကျွန်တော်တို့ဝိုင်းဝန်းပံ့ပိုးကြမှာဆိုလို့ရှိရင်တစ်ချိန်အဲနားအဖနဲ့ဒေါ်ဆန်းစုကြည်ရဲ့ဦးဆောင်တဲ့အင်အားစုကြည်ကြအင်အားချင်းဝေရှာညီလာတဲ့အချိန်မှာတွေ့ဆုံဆွေးနွေးရတာမလုံးမဲ့တဲ့ဖြစ်ပါ